年头看见那白马喏，这个个背后多嘞说，就的patient喏，patient group 就在你啊不多嘞，那白马就的。pasien pek ku to pi de naw pai ma di ji ri ba ri ji la de kha ma naw pai naw so ma chano be thi to le so fast move ma chano o ba no chano di ne whiteboard to ma shi ba no whiteboard chi chano mi pong so pya pu phit de to chano ma shi de kha charo di time me pya to ma so chano o ku chano i din ka ni pi ma phaya thakhin ka ada ne ewa ku nin thok de nin thok pi de ta pai ma ta tami ni mui phwa la de generation taku pi taku mui phwa la de na pai ma idin ka ni pi ma ora thi to ra ara ka pathama movement pi de now dutiya movement ka ro di o myu ka ni pi ma haran so de ni ya ba no haran so de ni ya ku pyaung shwi la chano tu ya de so ro di dutiya move ka be chain ya ni sa tin le so ro phaya takhin ya ni pi ma di o myu ma abihan paw ma thin sha pi ma saka pyaw de a chain ka ni pi ma second move na dutiya pyaung shwi chin sa tin la khe la chino tu ya de so di o myu ma ba no no you are or lo ba asan ta de no di o myu ma phaya takhin ka abihan paw ma kadi na khu pyu khe de ba no pathama kadi ka ba le tu ku ta kaung ji main la ta pi me now di ta dutiya kadi ka ba le di ta a phit ba le di generation along ba no di tai nai nga along lu myu along kaung ji mai la khan sa ya mai so ma di kadi do na ku phaya takhin ya pi ba abihan ku pi khe la chino tu ya la phit de so chino di dutiya move pi de di or ga ni pi ma abihan ye tet ta ku chi de akha ma di promised land kadi do tai pi ku tu ga tai yai ma yaw bu ba no tai yai pyaung shwi chin ma shi bu ba chino di cha the ma pyatana ri mya so chong tu ya la chino tu ya de so ro dutiya move ma di or ka ni pi ma haran so de ni ya ma abihan ka be a chain thi ni khe le so ro di tu ye a phe tera ba no tera abihan ye a phe tera ti song de a thi di haran ma abihan ni khe la chino tu ya de so ro abihan ani ne di kaung ji mai la khan sa phu ba no phaya takhin ka khaw de akha ma second move ma khaw de akha ma tin ye lu myu tin ye mi ta su no ko swan khwa pi ma twa ba so ma phaya takhin ka abihan ku pyo da chino tu ya de no ba phi lo le tin ku kaung ji pi nai phu a lu ma tin i lu myu no tin tai pi tin mi ta su ku tha khe ba so ma chino ka ba o chan khan ji sen ni te ma chino tu ya la phi so ta kha li chino ro ani ne ba no phaya takhin ye a lu ro tan shaw lan de akha ma phaya takhin kaung ji pi nai phu chino shaw lan de akha ma chino ro tha khe ya me aya ri a mya yi shi la chino tu ya de ba no abihan ni ne tu ba ko tha khe ya ma le tu ta nyo sin si de tu ye mi ta so de ko tu tha khe ya tu ye lu myu de ko tha khe ya tu ni la kaung me chino ro ani ne phaya takhin ka chino ko si khain de kha ma chino ko twa ba lo pyo de kha ma chino ro ani ne si set twa nai phu ba no chino ko chi naung tha de aya ba phit ma le no o phaya takhin ka abihan ke to khemya ye mi ta su ko tha khe ba lo ta ye pyo chin ma pyo lai me da pi me chino ro tha khe me aya ni ba shi ma le so chino mi mi ko na long ton le ba no sin chin le chino no ka pa to ma ton tin tha de time phaya takhin ye kaung ji mai la khan sa nai phu chino si set twa ya aung di second move ne ma ya be ne third move ba no tatiya move ma chino be ba tu ya le so ro abihan ye a phi tera ti de na pai ma phaya takhin ka haran ma set mani khai me ne haran ka ni pi ma isalel pe ko twa khai ne ba no da ka tatiya movement pe de isalel pe yaw de akha ma phaya takhin ka abihan ko pyo le tin ko nga kaung ji pi me so ma kadi do shi khe to nya le tu myat si ne myat min ko tui pa ma tui shi lo ma ya thi ba no tu ye di be lo khaw ma phaya takhin ka pho pya to le be tu chit chin di a chu ya la di kaung ji mai la ma khan sa ya bu ba noအဲ့ဒီအချိန်မှာ Israel ရောက်နေတဲ့အချိန်မှာအာဗြဟံမှာဘာရှိလဲဆိုတော့သူ့ရဲ့သား Isaac ပေါ့နော် Isaac ကလေးတယောက်ပဲရှိတာကျွန်တော်တွေ့ရတယ်ဒါပေမဲ့အာဗြဟံကဘုရားသခင်ကိုယုံကြည်ခြင်းနဲ့ကူးစားပြီးမှဆက်လက်လျှောက်လန်းတာတဲ့အခါမှာ
ဖယားတခင်ပြီးတဲ့ဂတိတော်တွေခံစားရတာကျွန်တော်တွေ့ရတယ်ကောင်းခြင်းမလားခံစားရတာကျွန်တော်တွေ့ရတယ်ဆိုတော့သူနည်းလည်းကောင်းပဲကျွန်တော်ရဲ့တက်တာမှာဖယားတခင်ရဲ့စကားပြောတဲ့အခါမှာဒါမှမဟုတ်ကျွန်တော်နှုတ်ကပတ်တော်တိုင်းတက်ရှင်တဲ့အခါမှာပေါ့နော်ကျွန်တော်လက်တွေ့ယခုချိန်မှာပေါ့နော်မိတ်ဆွေအနေနဲ့ကောင်းကြီးမခံစားရခြင်းလို့ထင်ကောင်းထင်တယ်ပေါ့နော်အာဗြဟံကဲ့သို့တယောက်တည်းဥမာအာဗြဟံကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်သူဖယားခင်ခိုင်းတဲ့နဲ့ဖယားခင်ခိုင်းတာကိုနာခံလက်နဲ့တွားတဲ့အချိန်မှာဗာလဲဒီဟာရန်ရောက်တဲ့အချိန်မှာသူ့ရဲ့အဖေတည်သွားခဲ့တယ်ပေါ့နော်သူ့ရဲ့အဖေအာဗြဟံရဲ့အဖေဆုံးသွားတာကျွန်တော်တွေ့ရတယ်ဆိုတော့တခါလေကျွန်တော်ဖယားခင်ရဲ့အလိုတော်တိုင်းရှောက်လန်းတဲ့အခါမှာပေါ့နော်ကျွန်တော်စုံစမ်းခြင်းဒီနောက်ဆက်ခြင်းဒီပြဿနာတွေနဲ့ကြုံတွေ့ရတာကျွန်တော်ရဲ့အသက်တာမှာကြုံတွေ့ရတတ်တယ်ပေါ့နော်ဆိုတော့ပြဿနာတစ်ခုခုနဲ့ကြုံတွေ့တိုင်းဒါမှမဟုတ်အခက်အခဲတစ်ခုနဲ့ကြုံတွေ့တိုင်းဟာဒီလူကဖယားရဲ့လမ်းပြမှုအောက်မှာမရှိလို့ပဲဆိုမှကျွန်တော်ကပြောလို့မရဘူး။ဘာဖြစ်လို့လဲအာဗြဟံကိုတိုင်းဖယားတင်ကိုယုံကြည်အားကိုးလက်နဲ့ဘာလို့ယုံကြည်ခြင်းနဲ့ဖယားတင်ကိုကူးစားလက်နဲ့ဖယားတင်ခိုင်းတဲ့အတိုင်းထွက်သွားတဲ့အချိန်၌ပင်လေသူ့ရဲ့ဖခင်ဆုံးသွားတော့ခဲ့တာကျွန်တော်တွေ့ရတယ်။ဒါပေမဲ့အာဗြဟံကဒီခက်ခဲတွေကိုဒီအခက်အခဲတွေကြောင့်ဘုရားသခင်ရဲ့လမ်းပြမှုကိုမထားခဲ့ပဲနဲ့ဘုရားသခင်ကိုဆက်လက်ကူးစားတဲ့အခါမှာဘုရားသခင်ဂရုတော်ပြီးတဲ့ကောင်းခြင်းမင်္ဂလာကိုသူကခံစားနိုင်တာကျွန်တော်တွေ့ရတယ်။ဆိုတော့ဒီမှာရှိတဲ့မိတ်ဆွေများအာဗြဟံကဲ့သို့ကျွန်တော်အသက်တာပါပေါ့နော်။စိန်ခေါ်မှုတွေတောင်းဖို့နာကျင်မှုတွေမိတ်ဆွေခံစားနေလား။ကျွန်တော်အဆုံးမပေးဘဲနဲ့ဘုရားသခင်ရဲ့လမ်းပြမှုကိုကျွန်တော်ဆက်လက်ပြီးတော့မှကူးစားရအောင်ဆိုမှကျွန်တော်အားပေးခြင်းနဲ့Holy Satota was the fourth move ပေါ့နော် The fourth move ကဘယ်မှာဖြစ်မှာလဲဆိုတော့ကျွန်တော်ဒီIsrael ကနေပြီးမှ Egypt ပေါ့နော် Israel နိုင်ငံကနေပြီးမှ Egypt ပြည်ကိုကျွန်တော်move ပြောင်းရွှေ့တာက the fourth move ဖြစ်တယ် Satota ကျင်တော့ဒီ the fourth move ဒီ movement ကြီးကဘယ်ချိန်မှာစတင်လဲဆိုတော့ဒီယောသကိုပေါ့နော်ယောသကိုသူရဲ့နေကူတွေကရောင်းစားတဲ့အချိန်ကနေပြီးမှစတင်တဲ့ဒီအီတီလာလိုမျိုးတွေရဲ့ movement စတုတ္ထချိန်မြောက် major movement ဖြစ်တယ်ဆိုတော့ကျွန်တော်ဒီယောသရဲ့တက်တာမှာကြည့်တဲ့အခါမှာပေါ့နော်သူရဲ့နေကူရဲ့ရောင်းစားခြင်းကိုခံရတယ်ခံရပြီးမှဒီအစ္စရေးနိုင်ငံကနေပြီးမှအကုတုပေကိုသူဂျွန်အနေနဲ့ရောက်သွားတယ်ပေါ့နော်ဂျွန်တယောက်အနေနဲ့ရောက်သွားခဲ့တယ်ဒါပေမဲ့ဒီယောသအနေနဲ့ဘုရားသခင်ရဲ့တွင်တင်ချက်တော့ဘုရားသခင်ရဲ့နှုတ်ကပတ်တော်တိုင်းဆက်လက်အသက်ရှင်တဲ့အခါမှာကျွန်တော်အားလုံးသိတဲ့အတိုင်းတနည်းကြတော့ဗာလဲဖာရော့ကနေပြီးမှထူဆန်းတဲ့အိမ်မက်မဲ့လာတယ်သူရဲ့အိမ်မက်ပါလဲဆိုတော့သူမသိဘူးအတိတ်ပဲလည်းမဖွင့်တယ်ဘူးနောက်ဆုံးမှာဗာလဲယောသစီရောက်လာပြီးမှဗာလဲအိမ်မက်အတိတ်ပဲဖွင့်ရတော့ခွန်ဘုရားသခင်ကပြီးတယ်ခုနှစ်နှစ်အတွင်းမှာအစာရေးစာခေါင်းပါခြင်းဖြစ်လာမယ်ခုနှစ်နှစ်မှာဒီလိုဖြစ်လာမယ်ဆိုမှပြီးတော့ဒီခုနှစ်နှစ်မှာဘာတွေလောက်ရမယ်ဆိုမှယောသကနေပြီးမှဒီဖာရော့ကိုပြောပြတဲ့အခါမှာပေါ့နော်ဘုရားသခင်ရဲ့သူပါရှိခြင်းကြောင့်လို့ယောသကောင်းစားလာတာကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော် short to the point တော့မယ်ပေါ့နော် short to the point ပြောမယ်ဆိုကျွန်တော်အဓိကကျွန်တော်ပြောချင်တာကပါလဲဆိုတော့ဒီယောသရဲ့တက်တာမှာသူရဲ့ညီကူတွေရဲ့ညင်ပန်းခြင်းနှိမ့်ဆက်ခြင်းခံရတယ်ပေါ့နော်ဒီ fourth major movementတော့ဒီအစာရေးစာခေါင်းပါခြင်းရောက်တဲ့ကာလမှာသူ့ရဲ့ညီကိုတွေသူ့ရဲ့မိဘတွေကပါလဲအဲကုတုပြီးမှတွားပြီးမှဒီဘယ်လိုခေါ်မလဲအစာရေးစာခေါင်းပါတဲ့ဒီအစ္စရေးကိုထားခဲ့မှအဲကုတုပြီးမှတွားပြီးတော့ဒီစံဒီစပါးတွေဝယ်တဲ့အချိန်မှာယောသကသူ့ရဲ့ညီကိုမောင်နှမတွေကိုပြန်တွေ့တဲ့အချိန်မှာသူကပြောလဲဆိုတော့မင်းတို့ငါ့ကိုရောင်းစားခဲ့တာပေါ့နော်မင်းတို့ဟာမင်းတို့ရောက်လာမှာမဟုတ်ဘူးဘုရားသခင်ရဲ့အကြံစီတော်အောက်မှာပေါ့နော်ဘုရားသခင်ပြုလို့ငါရောက်တာဖြစ်တယ်ဆိုမှယောသကနေပြီးမှသူ့ရဲ့ညီကိုတွေသူ့ရဲ့မိသားစုတွေကိုပါလဲအဆူနဲ့ပြန်ပြီးမှမတုံ့ပြန်မယ်နဲ့အကောင်းအဖြစ်အနိုင်ယူလာကျွန်တော်တွေ့ရတယ်ဆိုတော့ဒီမှာရှိတဲ့မိတ်ဆွေများပါနော်ကျွန်တော်ရဲ့တက်တာမှာခါတီးရဲ့အတွေ့အကြုံတွေများဆိုကြုံပေါင်းကြုံရလိမ့်မယ်ပေါ့နော်ဒါပေမဲ့ယောသကဲ့သို့ကျွန်တော်ယောမအခန်းကြီး7နှစ်မှာဖော်ပြတဲ့ကဲ့သို့ကျွန်တော်အဆူအဖြစ်အနိုင်မတုံ့ပြန်မယ်နဲ့အကောင်းအဖြစ်အနိုင်ယူဖို့ကျွန်တော်အားပေးခြင်းနဲ့ဆိုတော့ဒီ
ယောတတ်နဲ့သူရဲ့မိသားစုတွေစတင်ပြီးမှဒီအကုတုပြီးမှပြောင်းရွှေ့တဲ့အချိန်ကနေပြီးမှဒီပင်စမပေါ့နော် the fifth move အထိနှစ်ပေါင်း400ကျော်ကြာခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဟောပြီးကျွန်တော်the fifth move ပေါ့နော်ပင်စမပြောင်းရွှေ့ခြင်းပေါ့နော်ကျွန်တော်9ချိန်မြောက်ပြောင်းရွှေ့ခြင်းကပါလဲဆိုတော့ဘယ်မှာတွေ့ရမလဲဆိုတော့ဒီယောသတ်ကိုမတိတဲ့ဖာရောမင်းပေါ့နော်ယောသတ်ကိုမတိတဲ့ဖာရောမင်းကြီးပင်းလာတဲ့အခါမှာပေါ့နော်ယောသတ်ကိုမတိတဲ့ဖာရောဘုရင်တပါးကြီးပင်းလာတဲ့အခါမှာဒီနိုင်ငံခြားသားတွေပေါ့နော်ငါတို့ဒီအကုတုပြီးမှကြီးပွားနေတယ်ကောင်းစားနေတယ်ဆိုတော့ဒီလူတွေကိုငါတို့နင်းပန်းနှိမ့်ဆက်မှဖြစ်မယ်ငါတို့နင်းထုံမှဖြစ်မယ်ဆိုပြီးမှဒီယောသတ်ကိုမတိတဲ့ဖာရောတပါးတက်လာတဲ့အခါမှာဒီအီတီလာလူမျိုးတွေကိုနင်းပန်းနှိမ့်ဆက်တဲ့ကျွန်းအဖြစ်တိမ့်ပိုက်တဲ့အမျိုးမျိုးနှိမ့်ဆက်တဲ့အခါမှာဒီအီတီလာလူမျိုးတွေကမခံနိုင်တော့တဲ့နောက်ဆုံးမှာဘုရားသခင်ကိုဆုတောင်းနေပေါ့နော်ဘုရားသခင်ကိုဆုတောင်းတဲ့နောက်ပိုင်းမှာပါလေသူတို့ကိုကယ်တင်ဖို့မောစီပေါ်လာတယ်နော်မောဆက်ပေါ်လာတာကျွန်တော်တွေ့ရတယ်ဆိုတော့ဒီအကုတုလူတွေရဲ့ကျွန်ဘဝနေပြီးမှလွတ်မြောက်နိုင်ဖို့ဘုရားသခင်ကနမိတ်လက္ခဏာမြောက်များစွာကိုအသုံးပြုပြီးတော့ဒီမောစီအဖြစ်ကယ်တင်ခဲ့တာကျွန်တော်တွေ့ရတယ်ဒီ movement မှာဒီEgypt ကနေပြီးမှဒီအကုတုပြည်ကနေပြီးမှဒီ Israel ပေါ့နော် Israel နိုင်ငံကိုပြန်သွားဖို့ဘယ်လောက်ကြာခဲ့လဲဆိုတော့နှစ်ပေါင်း40ကြာခဲ့တယ်ပေါ့နော်နှစ်ပေါင်း40ကျွန်တော်ဒီကျွန်တော်တော်မြောက်ရာကျန်းကြီးတဲ့အခါမှာတောလဲရာကျန်းကြီးတဲ့အခါမှာကျွန်တော်တောထဲမှာပေါ့နော်ရက်ပေါင်းနှစ်ပေါင်း40ကျော်ကြာခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီနှစ်ပေါင်း40ကျော်ကြာခဲ့တဲ့အဓိကအကြောင်းရင်းကဘာလဲဆိုတော့ဘုရားသခင်ရဲ့တွင်တင်မှုကိုပေါ့နော်နာခံခြင်းမရှိလို့လိုက်နာခြင်းမရှိလို့ကျွန်တော်ရက်ပေါင်း40နဲ့ရောက်မဲ့ခရီးကိုနှစ်ပေါင်း40တိကြာခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့သူနေ့လက်ကောင်းမဲ့ကျွန်တော်ရဲ့အသက်တာမှာပေါ့နော်နှုတ်ကပတ်တော်တွင်တင်တဲ့တိုင်းမှာလိုက်လျှောက်တဲ့အခါမှာဒါမှမဟုတ်ဆရာအမှုတော်ဆောင်ကြီးရဲ့တရားဟောတဲ့အတိုင်းပေါ့နော်ကျမ်းစာတိုင်းအသက်ရှိမရှိတဲ့အခါမှာပေါ့နော်ကျွန်တော်ရဲ့ဒီကောင်းကြီးမင်္ဂလာကြီးကြံ့ကြာတတ်တယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့တတိထားဖို့နှုတ်ကပတ်တော်တိုင်းတက်ရှိလောက်ရှောင်းနိုင်ဖို့ကျွန်တော်ကျူးစားရင်းနဲ့စက်ကကြရအောင်ဆိုတော့ကျွန်တော်အားပေးခြင်းတယ်ဒါကthe 5 move ပေါ့နော်ဟုတ်ပြီ the 6 move 6ချိန်မြောက်ပြောင်းရွှေ့တာကပါလဲဆိုတော့Israel to Babylon ပေါ့နော်အီတလီလာနိုင်ငံကနေပြီးမှဒီBabylon ကိုကျွန်တော်ပြန်ပြီးမှပြောင်းရွှေ့တာကိုကျွန်တော်တွေ့ရတယ်ဒီဥစ္စာကနှစ်ပေါင်း1000ပေါ့နော်နှစ်ပေါင်း1000လောက်ကြာခဲ့တာဖြစ်တယ်ဒီနေဘုခဒ်နေရာကမင်းကြီးကနေပြီးမှဒီကျွန်းနေများစွာတင်းစီပြီးမှဘာဘီလုံကိုခေါ်သွားတဲ့အချိန်ပြီးတော့အဲ့ဒီအချိန်ကsorry ကျွန်တော်ပြောတာ1000လို့ပြောမိတယ်နှစ်ပေါင်း80ပေါ့နော်နှစ်ပေါင်း80ကြာခဲ့တာဖြစ်တယ်ဒါက6 major move ပေါ့နော်ဟုတ်ပြီ the 7 major move နောက်ဆုံး final ပေါ့နော် move သူတို့ရဲ့ 7th ချိန်မြောက်ပြောင်းရွှေ့တဲ့ major move ကဘယ်ကနေပဲထိလဲဆိုတော့ Babylon back to Israel ပေါ့နော် Babylon ကနေပြီးမှ Israel နိုင်ငံအီတလီနိုင်ငံကိုပြန်ပြီးမှပြောင်းရွှေ့တယ်ပေါ့နော် so ယူဒနိုင်ငံဒီကျွမ်းခံချင်းအောက်ကိုမကြက်ရောက်ခင်မှာ prophet မြောက်များစွာကပေါ့နော်ဒီအီတလီလူမျိုးများကို warning ပေးတယ်ပေါ့နော်ဒီလိုမလုပ်ရင်ဒီလိုဖြစ်နေပေါ့နော်ဘုရားသခင်ရဲ့20ချက်တိုင်းလိုက်နာမှုမရှိလို့ဆိုရင်အတင်တော့တခြားတိုင်းပြင်မှာပေါ့နော်တိုင်းတစ်ပတ်မှာကျွမ်းခံရမယ်ဆိုပြီးမှprophet ပြချက်တွေပေါ့နော်ဘုရားသခင်ကတတိပေးထားတာတွေ warning တွေအများကြီးကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့အီတလီလူမျိုးတွေကဘုရားသခင်ရဲ့လောကပတ်တွေကိုနားမထောင်ဘုရားသခင်ရဲ့တွင်တင်ချက်ကိုနားမထောင်တဲ့အခါမှာတနည်းအားဖြင့်ပြောမယ်ဆိုရင်ဒီကောင်းမာတဲ့အခါမှာပေါ့နော်လောကပတ်တော်တိုင်းတက်ရှင်မရှိတဲ့အခါမှာဘာဘီလုံကိုမှကျွမ်းခံခြင်းခံရပြီးမှနှစ်ပေါင်း80နောက်ပိုင်းမှာမှဘုရားသခင်ကပြန်လည်ပြီးမှကယ်တင်တာကိုကျွန်တော်တွေ့ရတယ်။ဆိုတော့ဒီ7 major movement 7 major move
ကိုကျွန်တော်ကြည့်တဲ့အခါမှာအဓိကကျွန်တော်ဘာကိုခွန်အားယူပြီးမှဘာကိုပြောချင်လဲဆိုတော့ number 1ဖခင်ကကျွန်တော်ကိုပို့ဆောင်တဲ့အခါမှာကျွန်တော်မှာထားခဲ့ရမယ့်အရာတွေများများစွာရှိတယ်ဖခင်ခေါ်တဲ့အတိုင်းကျွန်တော်လိုက်လျှောက်တဲ့အခါမှာဒီနှုတ်ကပတ်တော်တိုင်းကျွန်တော်အသက်ရှင်တဲ့အခါမှာအာဗြဟံကနေပြီးမှဗာလဲသူ့ရဲ့မိသားစုဒီသူ့ရဲ့ဆွေမျိုးသားချင်းတွေထားခဲ့တဲ့ကဲ့သို့ကျွန်တော်ရဲ့အသက်တာမှာယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အခါမှာခရိယန်တက်တာမှာရှောက်လန်းရတဲ့အခါမှာကျွန်တော်အနေနဲ့ထားခဲ့မယ့်အရာတွေများများစွာရှိတယ်